ဲအခုတစ်ခေါက်တော့ဂျပန်နိုင်ငံတိုကျိုမြို့တော်စီကိုသွားအောင်မနန်းလောင်ရေဟုတ်ကဲ့ပါရှင်ချယ်ရီပန်းနဲ့ခွဲလို့မရတဲ့ဂျပန်နိုင်ငံမှာအခုလိုຫນွေဥပေါက်ပြီးဆိုရင်ချယ်ရီပန်းတွေကိုဝူဝေဆဆာတွေ့ရတတ်တာပါတိုကျိုမြို့တော်ကငားပြတိုက်ထဲမှာလည်းနောက်ဆုံးပေါ်နီးပညာတွေတုံးပြီးတော့ချယ်ရီပန်းတွေကိုရေတံတဝါတွေကြားမှာဝေဆာနေအောင်ဖန်တီးထားပါတယ်။တဘာဝနဲ့ဖန်တီးမှုပေါင်းဆက်ထားတဲ့ချယ်ရီပန်းပြပွဲဖြစ်ပါတယ်။မဆူမြေမုံကကမ္ဘာတလွှားခီးသွားစီစဉ်ကနေခေါ်သွားပါလိမ့်မယ်ရှင်။ဂျပန်နိုင်ငံမှာပွင့်ဖက်ပန်းနုရောင်အဖြူရောင်လေးတွေနဲ့ချယ်ရီပန်းလေးတွေပွင့်ပြီဆိုတာနဲ့ຫນွေဦးပေါက်ပြီဆိုတာကိုအချက်ပေးလိုက်တာဖြစ်ပါတယ်။ဆာကူရာလိုဂျပန်လူမျိုးတွေအမျက်တနိုးထားခေါ်ကြတဲ့ချယ်ရီပန်းလေးတွေပွင့်ချိန်ဆိုရင်ပင်လုံးချွတ်ပွင့်နေတဲ့ cherry ပန်းပင်တွေကိုနိုင်ငံအနှံ့မှာဝေဝေဆာဆာတွေ့ရနိုင်ပါတယ်။နွနွလှလှ cherry ပန်းလေးတွေကိုမြင်ရဖို့ cherry ပန်းပွဲတော်ကိုတကူးတကသွားကြည့်ကြသူတွေလည်းမနှဲပါဘူး။နှစ်စဉ်အစဉ်လာမပြတ် cherry ပန်းပွဲတော်တွေဆင်နွှဲကြတဲ့အထက်မှာဒီနှစ်မှာတော့တိုကျိုမြို့တော်ရှင်နာဂါဝအရပ်မှာရှိတဲ့ Maxell ငှားပြတိုက်လည်းပါဝင်ပါတယ်။နိုင်ငံရဲ့အထင်ကရ cherry ပန်းတွေကိုဂုဏ်ပြုတဲ့အနေနဲ့ digital နည်းပညာသုံးပြီးတော့ cherry ပန်းတွေကိုငားပြရိုက်တစ်ခုလုံးမှဖန်တီးအလှပြထားပါတယ်။ငားပြရိုက်ထဲကိုဝင်လိုက်တာနဲ့ cherry ပန်းပွင့်ဖက်လေးတွေလွင့်ကျွေနေသလိုဖြစ်နေတဲ့ digital နယံကြီးကိုတွေ့ရမှာဖြစ်ပါတယ်။ငားပြရိုက်တစ်ခုလုံးမှလည်း cherry ပန်းလိုပန်းရောင်တွေနဲ့လွှမ်းနေပါတယ်။လပိုင်ငားလေးတွေပင်ကွင်းငှက်ကလေးတွေရဲ့တရုပ်ဆောင်မှုကို digital ဖန်တီးမှုနဲ့ပေါင်းစပ်ထားတဲ့ပြပွဲကတော့ပရိသတ်တွေအကြိုက်ဖြစ်ပါတယ်။ cherry ပန်းပွဲတော်ကာလမှာအခုလိုပင်ကွင်းငှက်ကလေးတွေရဲ့ဖျော်ဖြေမှုကတစ်နေ့ကို၄ချိန်ရှိပါတယ်။ projector to penguin ကအတိတ်မြောင်နေနဲ့ပုံပေါ်ထားတဲ့ကြားမှာပင်ကွင်းလေးတွေကိုမြင်ရတာသိတ်ချစရာကောင်းပါတယ်။cherry ပန်းပွဲရဲ့ရာသီကိုပူလှသွားစေလို့ထင်ပါတယ်။ပန်းလေးတွေကိုနှစ်သက်ကြသူတွေနဲ့တရိတ်ဆန်ချစ်သူတွေအတွက်ကထူးခြားကဘာတွေရောက်သွားသလိုဖြစ်တယ်လို့ဆိုပါတယ်။ Naka yume no sekai ni hita kanji de. အိမ်မက်ကဘာတစ်ခုတည်းကိုရောက်သွားသလိုပါသိတ်ကိုကြိုက်ပါတယ်။ပျော်စရာကြီးပါ။ Maxell ငားပြတိုက်မှာ digital ဖန်တီးမှုတွေနဲ့ cherry ပန်းပွဲတော်ကိုဖန်တီးထားတာကတော့ Naked Company ဖြစ်ပါတယ်။ဘလို့မျက်နှာပြင်မျိုးကိုမဆို digital အနုပညာဖန်တီးမှုတွေပေါ်တဲ့ဂျာဂန်တွေဖြစ်အောင်လုပ်နိုင်တဲ့ projection mapping art နည်းပညာကုမ္ပဏီဖြစ်ပါတယ်။屋外とは違ってまた屋内で海の生き物たちတွေကိုအပြင်မှာမြင်ရတာမျိုးနဲ့ကွာပါတယ်။ငါပြတိုက်ထဲမှာဆိုတော့ရေတဝါမျိုးစုံကြားက cherry ပန်းပွင့်လေးတွေရဲ့အလှကိုတမျိုးခံစားနိုင်ပါတယ်။လှုပ်ရှားနေတဲ့တက်ရှိတရဝါလေးတွေကြားထဲရောက်နေတဲ့ခံစားချက်ကလည်းတမျိုးသဘောကျစရာကောင်းပါတယ်။cherry ban ပွဲတော်ချိန်မှာငားပြတိုက်ထဲကဖျော်ရည်ဆိုင်မှာလဲ cherry ban နဲ့ဆိုင်တဲ့အထူးဖျော်ရည်တွေအချို့ရမကာတွေရနိုင်ပါတယ် sparkling cherry blossom sake ဆိုရင် cherry ban ပွင့်လေးတောင်ပါပါသေးတယ်တိုကျိုမြို့တော်ကရှင်နာဂါဝအရပ်မှာရှိတဲ့ငားပြတိုက်ထဲမှာရေတံတဝါတွေကိုအုပ်စုခွဲပြီးတော့ငားကန်ကြီးတွေနဲ့ပြသထားတဲ့ထဲမှာ wonder jube လို့နာမည်ပေးထားတဲ့ငားကန်လှိုင်ကူကြီးနေရာကငားပြတိုက်လာသူတွေကြားမှာရေပန်းအစားဆုံးဖြစ်ပါတယ်ငါပြရိုက်သေးကတချို့ငားကန်နေရံတွေကအပြက်အလှန်တုံ့ပြန်နိုင်တဲ့ screen တွေနဲ့လှုပ်ထားတာပါဒါကြောင့်ငားပြရိုက်လာသူတွေအနေနဲ့ငားကန်ရဲ့ဖန်သားနေရံတွေကိုလက်နဲ့ထိပြီးတော့ digital ရုပ်ပုံမျိုးစုံပြောင်းသွားအောင်လုပ်နိုင်တယ်လို့အထဲမှာထည့်ထားတဲ့ရေတံတဝါတွေနဲ့ပတ်သက်တဲ့အကြောင်းအချက်အလက်တွေကိုလည်းငားကန်နေရံတွေပေါ်မှာဖတ်ရှုလေ့လာနိုင်ပါတယ်စာသားတွေကိုဂျပန်ဘာသာအင်္ဂလိပ်ဘာသာနှစ်မျိုးနဲ့ပြသပေးတာမို့ကဘာလှည့်ခီးသွားတဲ့အတွက်လည်းအခက်အခဲသိပ်မရှိနိုင်ပါဘူးဂျပန်နည်းပညာတွေကဘလောက်တောင်တိုးတက်နေသလဲဆိုတာလက်တွေ့မြင်နေရပါတယ်။ကျမဆိုလဲဒီလောက်တိုးတက်နေတဲ့နည်းပညာတွေကိုကိုယ်တိုင်လာကြည့်တာပါ။ဒါကဘာလုံးကလူတွေမြင်ရမယ်ဆိုပို့ပြီးတော့တောင်မှကောင်းပါဦးမယ်ရှင်။အချီရောင်ဖြစ်နေတဲ့ jellyfish ရေခူငါးလေးတွေထည့်ထားတဲ့စလင်ဒါငါးကန်ကြီးတွေအခန်းထဲရောက်သွားရင်လည်းမြေညောင်းတန်စင်တခြင်းတန်နဲ့မိအောင်စုံတွေကြားမှာရေခူငါးလေးတွေကနေတလို့ဖြစ်နေပါတယ်။ရောင်စုံပြောင်းနေတဲ့မိအောင်တွေကိုအမြဲတမ်းထုံညိထားတာဖြစ်ပေမဲ့cherry ပန်းပွဲတော်ကာလမှာတော့ cherry ပန်းတွေကိုဂုဏ်ပြုတဲ့အနေနဲ့ပန်းရောင်မီလုံးလေးတွေကိုအထူးထွန်းထားသလိုတခန်းလုံးလေးမကြာခဏဆိုသလိုပန်းရောင်ပြောင်းသွားပါတယ် I mean it's just visually stunning right မြင်ရအောင်စရာကောင်းလို့အောင်ကိုသိကောင်းပါတယ်သိကိုကြည့်လို့ကောင်းပါတယ်ဒီပညာတွေကနောင်ဆိုရင်ဒီထက်တောင်ပိုကောင်းလာဦးမှသိကြပါတယ်တိုကျိုမြို့တော်က Maxell Aqua Park ရှင်နာဂါဝငါးပြားလိုက်ထဲကနီယွန်မီးအောင်တောက်တောက်တွေချာမှာငါးမျိုးစုံရေတံတဝါမျိုးစုံရဲ့အလှကပိုလို့ထူးခြားနေပါတယ်ချယ်ရီပန်းပွဲတော်ကာလမို့ဆာကူရာအကွေရီယမ်လို့နာမည်ပေးထားတဲ့အတိုင်းငါးပြားလိုက်နေရန်တွေမှာချယ်ရီပန်းပွင့်လေးတွေဖြစ်နေအောင်လှုပ်ထားရုံမက digital နည်းပညာရဲ့အစွမ်းကြောင့်ကိုယ့်ရဲ့လက်နဲ့တိုးထိပ်လိုက်တာနဲ့ချယ်ရီပန်းလေးတွေပွင့်လာသလိုဖန်တီးမှုတွေကလည်းအံ့ဩစရာပါဂျပန်နိုင်ငံမှာ
ဂျပန်လူမျိုးတွေအမျက်တနိုးထားကြတဲ့ cherry ပန်းပင်လေးတွေကိုအပင်ပေါ်မှာဖူးပွင့်နေတာကိုမြင်နိုင်ရောမကရှေပြေးနှီးပညာနဲ့ cherry ပန်းအလှကိုမတူတဲ့ခံစားမှုပေးတဲ့ခုလိုပြပွဲတွေကလည်းထူးခြားနေတာပါ cherry ပန်းအလှထက်ရေတံတားတွေကိုပိုစိတ်ဝင်စားတဲ့ကလေးတွေအတွက်ကတော့ငါးပြရိုက်ကမပြန်ခင်အမှတ်တရပစ္စည်းအယောင်ဆိုင်ကိုအရောက်သွားဖို့လိုမယ်ထင်ပါရဲ့ရှင်